cái nào thì gió cả là sung đa bộ đã su đi xem bao bộ xem khả năng ngã ba số nhé đủ đi chốc xe rồi cái xe vào mà nhau đã dừng khả năng ba chốc xe vào mà khả năng ngã ba chốc xe đó đó vậy thì rồi cả thì gió cả là upa bây giờ là bộ bộ đi khả năng ngã ba chiếc xe chốc xe về nhà thì gió cả là sung đa bộ bộ đi chiếc xe về nhà khả năng ngã ba chốc xe đi khám nó gì vậy nó sử dụng cả ra rồi khăn name khăn là liba lúc đó mà là cái upa bây giờ là có cái name khăn là liba cái xe mà là tao xin liba ya mà có cái chốt xe ya mà là cái xuống đã có bố khăn là cái xe ya mà là chốt này xe phải không cái xe mía hảo là khăn liba có là được cái phải không cái xe đi chốt xe đi cái xe mía lâu lắm Ada kan nama kan ada lima. Ke adin yang tak ubah bezan apa budi kan ada bahasa lo. Rube kan ada bahasa. Rube kan ada bahasa. Sukses ya lah. Semua apa budi kisah ya lah. Apa mana? Rube kan ada bahasa. Sukses. Di dalam jago dua pilihan ya, oh ini, era mana ni, oh mana tuan di siapa siapa, macam mana, ni salah. Oh sahur makan jago di alam kalau wara tu ni, sudah habis dah. Jika bisa mana wara, oh bisa mana wara sini di siapa lagi. Oh lah, ni orang ni, tahu je. Oh mana ni orang mah, tolong je. Jangan no, oh wara ni. 다보 봐. 그래서 우리가 보면 가나가바 키세 촉세메야 주어가라. 우리가 보고도디 남의 가나 레이바 키세 촉세메야. 아니냐 나우가 비자나 보고디 가나가바 키세 촉세메야. 아베. 와라데. 왜라 밀라. 리바라세. 그래서 가나우가 비자나 보고디 촉세메야. 송나 보고디 Iso asruwa bara upa bizanda pokudi adinyata choksemeya karena kita ko bio obara ni ora twa me so yin no ni kon le kya no do wa no ko lo den when no den no di na sem ya di na ma ga sit de me sit se ba chi la me nhà này cái nào với mang nhầm nhà số này học lý do và đạo qua bây giờ là có bổ lý rồi lý do và đạo qua bây giờ là có bổ lý và đạo thì sẽ cho sẽ ra lý do và đạo là có bổ lý và đạo sẽ ra đạo và cho sẽ lý do và đạo qua bây giờ là có bổ lý và đạo thì sẽ cho sẽ ra Rubek karena urine karena muri serodo rubek karena nama ai thế mà urine karena minyak karena minyak karena thế mà bo thế nào mấy là gì trên bốc của rubek karena kisse cái nào ba lý gì đó trên bốc của rồi ya là rubek karena đó không biết gì ya là rubek karena đó nhưng mà lúc đó trên bốc qua rubek karena kisse bỏ quá không biết là ra các bạn đang đây chẳng cái nào nhiều cái nào nhiều giờ lắm mấy hà bu ta rồi bây giờ ta rồi làm vậy ta
ထိုရူပခန္ဓာဖြစ်စေသောပုဂ္ဂိုလ်ဝေဒနာခန္ဓာဥပ္ပဇ္ဇတိအဲ့ဒါတော့ညမှာကဲဒါမြန်မာလူပြောတော်လူတို့ဒီအရှင်ပုဂ္ဂိုလ်ကရူပခန္ဓာဖြစ်စေထိုပုဂ္ဂိုလ်အားရူပခန္ဓာဖြစ်စေလားဟုတ်မလားကဲငါကြည့်ပေါ်လိရပါတော့ပြောဒီကမိခါရဲမှာပါနော်ဒါတို့ပြောတာပါလားမဆွဲမယ်ဒါကဒါပဲကြည့်ကဲတော့တိရဲ့တိနေတော့တို့ခွဲထားတယ်ပေါ့နော်ဒါပေမဲ့ပြောရတယ်မှာလွယ်လွယ်လေးပါပဲနော်ကဲရူပခန္ဓာဖြစ်စေတော့ကြည့်သမ်းပါဦးဘယ်မှာပါနေရတော့ကဲမာရူပခန္ဓာမပါဘူးလားဒါဆိုရင်ဒီဇောကာရာဤဥပပိစ္ဆန္ဒချက်လိုက်မှာနော်ဇောကာရာဥပပိစ္ဆန္ဒပါလားအတိညာတဥပပိစ္ဆန္ဒမပါလားမိုင်းလာရပြီ။ဘာရတဲ့ဒီဇောကာရာဥပပိစ္ဆန္ဒရဲ့အနိညာတဥပပိစ္ဆန္ဒရဲ့ဆိုပြီးတော့ခုရရမလား။အဲ့ဒီပုဂ္ဂိုလ်ဒီရူပခန္ဓာဖြစ်စေပုဂ္ဂိုလ်တွေကတဲ့ဝိညာဉ်ခန္ဓာဖြစ်စေရတယ်လား။ဒါရလား။ဘယ်လားနဲ့ဖျက်ဆိုတော့မှာတော့ဒါကစီကံနဲ့ညီတော်ဝိညာဉ်ခန္ဓာဖြစ်စေမရဘူး။ဟုတ်တယ်မလား။ဒီပြင်ဇောကရာဥပပိစ္ဆန္ဒဒီကလင်းဘာလို့နခရဟုတ်လားနော်တဏှိထာမှာလည်းပါတယ်တဏှိယမှာလည်းပါတယ်မြင်နော်ဒီဘုရားဘုရားတိစေတော့ဘာလို့ပြင်ဇောကရာဥပပိစ္ဆန္ဒရဲ့အာရိညာတာဥပပိစ္ဆန္ဒအဲ့ဒီနှစ်ခုပြင်ဇောကရာဥရဲ့အာရိညာတာဥရဲ့နှစ်ခုထဲမှာဆိုရင်တဲ့ဝိညာဉ်ခန္ဓာဖြစ်စေပုဂ္ဂိုလ်တဲ့ဒီဇောကရာမလားဟဲ့ဒါဆိုရင်ဒီလိုတော့ဒီဇောကရာဥပပိစ္ဆန္ဒဟောဒါနော်ကဲဒီလိုတော့ဝိပင်းဆိုမယ်ဆိုတော့ဖျောက်ဆိုရင်ဒီလိုဒီဒါပိဇောကရာမလားဗျာပိဇောကရာဖြစ်တော့ကျင်စောကာရံလို့သုံးတယ်ပိဇောကရာဘုံလို့ကျင်စောကာရံစုံဥပပိစ္ဆန္ဒစုံဒါလားဟဲ့ဥပပိစ္ဆန္ဒဒါဆိုရင်ဥပပိစ္ဆန္ဒနံတဲ့ပြောတော့စုံတာပါမှာဆိုလို့လေနော်ဒါဆိုပါကောဥပပိစ္ဆန္ဒနံရတယ်နော်အတိညာတဆိုတော့အတိညာတပုံမလားအတိညာတတံအတိညာတတနံဟုတ်လားအတိညာတတံအတိညာတတံမရပါလေပုဂ္ဂိုလ်အတိညာတော်ရင်အတိညာတတံကဲဥပ္ပင်းနေလို့ဟဲ့ဘာလို့ဥပပိစ္ဆန္ဒနံဒါနော်ဒါသမီးတွေဘာကျွန်တော်အာရူပဘုံဖြစ်နေတယ်လို့ပြောအောင်အဲဆုံးပါတော့အာရူပဥပပိစ္ဆန္ဒနံတော့ကဲဒီမှာကစုံတာဖြစ်တော့ပြင်စောကရဘုံလူနေတယ်ကွာပြင်စောကာရသူကြတော့မစုတည်တယ်လေဟုတ်လားတော့အာရူပမရမှာလေဒါဆိုရင်ပြင်စောကာရစုံတာနံအစုံတာကတော့ပြောလိုက်တော့ဒီဒါဆိုရင်ပြောလို့ဒီမှာနှစ်ချက်ဖက်မှာပေါ့ဥပပိစ္ဆန္ဒတစ်ချက်စုံတာတဲ့တစ်ချက်နောက်တစ်ခုကရှိသေးတယ်နားဆုံးပါလားချက်လုံးချက်လုံးပါဘူးနှစ်ခုပေါင်းပြောတဲ့ဟာရှိသေးတယ်ဟုတ်လားကဲကုလိုစတိခါကွာဒီဥပပိစ္ဆန္ဒတိခါကွာနော်ကြာလာများရပြီလားပြီလားပေါ့ဒါလည်းအတိညာတတံဥပပိစ္ဆန္ဒနံဘယ်ဒါဆိုပြောတစ်ဖက်အောင်ဆိုပေါ့အချင်းပုဂ္ဂိုလ်အားရူပခန္ဓာဖြစ်စေသောပိဇောကရာဥရဲ့အတိညာတဥဟုတ်ပြီနော်အဲ့ဒါဒီဝိညာဉ်ခန္ဓာရောဖြစ်စေလားဆိုတော့ပိဇောကရာဥပပိစ္ဆန္ဒအဲ့ဒါကတစ်ဖက်ရပါတော့အတိညာဥပပိစ္ဆန္ဒမလားဒါဆိုရင်ဒါကိုဆိုမှာပေါ့ဝိပင်းအတိညာတတံဥပပိစ္ဆန္ဒနာတိကရူပခန္ဓာဥပ္ပဇ္ဇတိဝ
ဝိရဏခန္ဓာဖြစ်စေဟုတ်လားနောစတေတံဝိရဏခန္ဓာဥပ္ပဇ္ဇတိလွယ်လွယ်လေးပါပဲကွာပြောမှဆိုရင်အာတိညာတပုဂ္ဂိုလ်ဘုံ၌ပရိသန္တိနေစေပုဂ္ဂိုလ်ဟာတဲ့ရူပခန္ဓာတော့ဖြစ်စေဝိရဏခန္ဓာဖြစ်စေမဟုတ်ဘူးလို့ဆိုပြီးတော့အဲ့ဒါပဲပါဠိစီလိုက်တယ်အာတိညာတတံဥပပိဇာတာနံဒီကံရူပခန္ဓာဥပ္ပဇ္ဇတိနောစတေတံဝိရဏခန္ဓာဥပ္ပဇ္ဇတိရလားနောက်တစ်ခုကြည့်နှစ်ဖက်အောင်ကြာရအောင်လားဟဲ့ဒီသောကဒါဆိုပိသောကာရံဥပပိဇာတာနံဒီကံရူပခန္ဓာစဥပ္ပဇ္ဇတိဝိရဏခန္ဓာစဥပ္ပဇ္ဇတိသူမြန်မာလိုပြောတော့ပိသောကာရဘုံနဲ့ပရိသန္တိနေစေပုဂ္ဂိုလ်ဟာတဲ့ရူပခန္ဓာလည်းဖြစ်စေဝိရဏခန္ဓာလည်းဖြစ်စေလို့ဖြေရတာရလားပဲဆိုကြရတာရူပခန္ဓာဥပ္ပဇ္ဇတိရတာရူပခန္ဓာဥပ္ပဇ္ဇတိရတာဝိရဏခန္ဓာဥပ္ပဇ္ဇတိအာသနာနာဝိပဿနာနာဧကံသတ္တဝါသစ္စာစေတိနောသာရေယဝိရဏခန္ဓာဥပ္ပဇ္ဇတိသစ္စောသာရေယဝိပဿနာနာဧကံသတ္တဝါသစ္စာစေတိဝိရဏခန္ဓာဥပ္ပဇ္ဇတိရတာဒီမှာဆိုရဒီမှာသာရူပကာရောအဝိဇ္ဇတိသာသာပုရိနေကာရောအဝိဇ္ဇတိအညတတနာဥပဝိဇ္ဇတာနာအညတတနာအညတတံအညတတဥပဝိဇ္ဇတာနာဒေသာရူပကာရောအဝိဇ္ဇတိနောသာဒေသာပုရိနေကာရောအဝိဇ္ဇတိမသောကာရဥပဝိဇ္ဇတာနာဥပပိစ္ဆန္ဒာနာဥပဝိဇ္ဇတာနာဒေသာနောသာဒေသာရူပကာရောအဝိဇ္ဇတိရူပခန္ဓာစရင်းနဲ့တောင်းနေတာတော့ရူပခန္ဓာစဒေသာရူပကာရောသာအဝိဇ္ဇတိဝိရဏကာရောသာအဝိဇ္ဇတိကဲနောက်တစ်ခုပြန်လာတော့လားဒီမှာမပါအောင်ပฏิလောမဆိုရင်ယတဝါပါဏဘယ်လိုရလဲဘယ်လိုမျိုးမလားဘယ်လိုရေးပြလဲကွာယတဝါပါဏဝိရဏခန္ဓာ